မဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ပြိုင်ပွဲတွေကိုစတင်ကျင်းပနိုင်မယ့်ရက်ကိုလာမယ့်တစ်ပတ်အတွင်းမှာအတည်ပြုနိုင်ဖို့ရှိနေပြီဖြစ်ပါတယ်ကူးစက်ရောဂါတွေကြောင့်ရန်နာထားတဲ့ Premier League ပွဲစဉ်တွေကိုဇွန်လထဲမှာပြန်စားဖို့ဆွေးနွေးမှုတွေကတိုးတက်မှုတွေရှိနေပြီးလာမယ့်ရက်အတွင်းမှာပဲအတည်ပြုနိုင်ပွဲရှိတဲ့ကြောင်းဗြိတိန်မီဒီယာတွေမှာဖော်ပြထားတာပါပရီးမီယာလိပွဲစဉ်တွေကိုစောပိုင်းတုန်းကလာမယ့်ဇွန်12ရက်နေ့မှာကျင်းပဖို့ရထားပေမဲ့အဆင်မပြေမှုတွေများစွာကြောင့်နောက်ဆုတ်ကျင်းပရပွဲရှိနေတာပါစောဆုံးအနေနဲ့တော့ပရီးမီယာလိကဇွန်လ19ရက်နေ့မှာကျင်းပဖို့ရှိပြီးတကယ်လို့အဆင်မပြေပါကဇွန်လ26ရက်နေ့ထိရွှေ့ဆိုင်းရပွဲရှိတယ်လို့ဆိုပါတယ်တကယ်လို့အဲ့ဒီရက်တွေမှာပြန်စခဲ့ရင်လည်းပရီးမီယာလိက Tottenham Hotspur နဲ့ Manchester United ရဲ့ပွဲစဉ်နဲ့ပထမဆုံးပွဲထွက်ကျင်းပပွဲရှိတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြထားသလိုမာဆေးဆိုင်ဒါဘီပွဲကလည်းထိပ်ဆုံးပွဲဖြစ်လာနိုင်ပွဲရှိကြောင်းဖော်ပြထားတာလည်းတွေ့ရပါတယ်။ဘာစီလိုနာသင်းကရောင်းထုတ်ဖို့စီစဉ်နေပြီးအင်တာမီလန်ဂျူဗန်တက်စ်တို့နဲ့သတင်းထွက်နေတဲ့ကွင်းလက်ကစားမအာတိုမဲလိုကတော့အသင်းမှာဆက်နေခြင်းတယ်လို့ပြောခဲ့ပါတယ်။22နှစ်အရွယ်သားရှိတဲ့ဘရာဇီးကွင်းလက်ကစားမကဘာစီလိုနာဘက်ကအင်တာမီလန်ဂျူဗန်တက်စ်တို့ရဲ့ကစားသမားတွေနဲ့အလဲလှယ်ပြုလုပ်ဖို့အလိုရှိနေပြီးကမ်းလှမ်းမှုတွေပြုလုပ်ထားပေမဲ့ကစားသမားကိုယ်တိုင်ကငင်းဆိုထားပြီးအသင်းမှာဆက်နေဖို့ကသာကြိုးပမ်းနေတာပါ။ကက်တလန်ကလပ်ကတော့ဘာစီလိုနာကရောင်းထုတ်ဖို့အဆင်မပြေဖြစ်နေတဲ့အာတိုမဲလိုရဲ့နေရာမှာတောင်ပန်ကစားသမားဒမ်ဘေးလီကိုတုံးချပြီးလိုတာမာတီနက်စ်နဲ့အခြားကစားသမားတွေကိုခေါ်ယူကမ်းလှမ်းပွဲရှိနေတာပါအက်တလက်တီကိုမက်ဒရစ်ရဲ့တိုက်စစ်မှုဂျောင်ဖီလစ်ကတော့လေ့ကျင့်ကွင်းမှာရခဲ့တဲ့ဒူးတန်ရာကြောင့်၃ဘတ်ခန့်အနားယူရတော့မှာဖြစ်ပါတယ်ပေါ်တူဂီလူငယ်တိုက်စစ်မှုကတော့ပြီးခဲ့တဲ့တနင်္လာနေ့ကပြုလုပ်ခဲ့တဲ့လေ့ကျင့်ခန်းအစီအစဉ်မှာဘယ်ဘက်ဒူးမှာဒဏ်ရာရခဲ့တာဖြစ်ပြီး၃ဘတ်လောက်ထိအနားယူရမှာဖြစ်တယ်လို့ကလပ်သင်းဘက်ကအတည်ပြုကြေညာခဲ့တာပါလက်ရှိနေထားရလာလီဂါပွဲစဉ်တွေကိုဇွန်လဒုတိယပတ်အတွင်းမှာကျင်းပဖို့စီစဉ်ထားပေမဲ့ဂျောင်ဖီလစ်ရဲ့ဒဏ်ရာပြဿနာက၃ဘတ်သာနားရမှာဖြစ်လို့လာလီဂါပွဲစဉ်အလွန်ဆုံးတပွဲလောက်ကိုသာလွဲချော်ပွဲရှိနေတာပါလာလီဂါရဲ့ထိပ်တန်းကလပ်ရီယယ်မက်ဒရစ်ကလည်းဒီနေ့ရာသီကိုစူပလာတွေနဲ့အောင်မြင်ခဲ့ပါကကစားသမားတွေကိုအပိုစုချင်းငွေများစွာပေးချေသွားမယ်လို့ဆိုပါတယ်ရီယယ်မက်ဒရစ်အသင်းတွေနဲ့ချန်ပီယံလိနဲ့လာလီဂါပြိုင်ပွဲတွေမှာဗိုလ်စွဲနိုင်ခဲ့ပါကကစားသမားတူးချင်းစီကိုအပိုစုချင်းငွေယူရို9,200,000ထိပေးဖို့သဘောတူညီထားတယ်လို့စပိန်နာမည်ကြီးသတင်းစာမာကာကဖော်ပြထားတာပါရီယယ်မက်ဒရစ်ဘက်ကကစားသမားတွေကိုအဓိကဖလားနှလုံးစခူးနိုင်ခဲ့ပါကတူးကိုယူရို1.5 သန်းထိပေးမှာဖြစ်ပေမဲ့စပိန်နိုင်ငံရဲ့အခွန်စည်းမျဉ်းအရကစားသမားတွေက52%ထိအခွန်ဖြတ်ထောက်ခံရမှာဖြစ်လို့ခွန်ဘီစီဖြစ်ထက်ဝက်ဖြစ်တဲ့ယူရို9သိန်းကျော်သာရရှိနိုင်မှာပါရီယယ်ဟာချန်ပီယံလိရှုံးထွက်အဆင့်ပထမကျော်မှာတော့မန်ချက်စတာစီးတီးကိုအိမ်ကွင်းမှာ2ဂိုးတကိုးနဲ့ရှုံးထားသလိုလာလီဂါမှာဘာစီလိုနာရဲ့နောက်2မှတ်အကွာမှာရှိနေတာလည်းဖြစ်ပါတယ်AC မီလန်အသင်းရဲ့ဝိုင်းရင်တိုက်စစ်မှုကြီးဇလာတန်အီဘရာဟီမိုဗစ်ကတော့လေ့ကျင့်ကွင်းမှာဒဏ်ရာပြင်းထန်စွာရရှိခဲ့လို့ကာလရှည်အနားယူရပွဲရှိနေပါတယ်။အီဘရာဟီမိုဗစ်ကတော့လေ့ကျင့်ကွင်းအတွင်းခြေသလုံးမှာဒဏ်ရာပြင်းထန်စွာရခဲ့လို့သူ့ရဲ့ကစားသမားဘဝကိုပါအဆုံးသတ်ပွဲရှိပြီးအနားယူသွားပွဲရှိနေကြောင်းသိရတာပါ။38နှစ်အရွယ်ရှိတဲ့ဆွီဒင်တိုက်စစ်မှုကြီးကရာသီကုန်မှာ AC မီလန်ကနေထွက်ခွာဖို့ပြင်ဆင်နေပြီးစီးဒီအေကလပ်ဘိုလိုညာကိုပြောင်းဖို့နီးပြဖြစ်သူမီဟိုင်လိုဗစ်နဲ့စကားပြောထားပြီးဖြစ်ပေမဲ့သူ့ရဲ့ဒဏ်ရာပြဿနာကြောင့်ကစားသမားဘဝကနေပါပြီးတိုင်အနားယူပွဲရှိနေတာပါမန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်မှုဟောင်းရောဘင်ဗန်ပါစီကတော့ယူနိုက်တက်မှာနီးပြဗန်ဟာနဲ့ပြဿနာဖြစ်ခဲ့လို့အိုထရာဖိုကနေထွက်ခွာခဲ့ရတယ်လို့ထုတ်ဖော်ပြောကြားလိုက်ပါတယ်လူးစ်ဗန်ဟာနဲ့ဗန်ပါစီတို့ဟာ2014ခုနှစ်ကမ္ဘာ့ဖလားပြိုင်ပွဲမှာနယ်သာလန်အသင်းမှာစတင်ပြဿနာဖြစ်ပွားခဲ့တာဖြစ်ပြီးကွာတာဖိုင်နယ်မှာလူစားလဲဖို့ညှင်းဆန်ရာကဖြစ်ခဲ့တာပါကော်စတာရီကာနဲ့ပွဲတုန်းကဗန်ပါစီကိုလူးစ်ဗန်ဟာကလူစားလဲဖို့ပြောခဲ့ပေမဲ့ကစားသမားဘက်ကညှင်းဆန်ခဲ့ပြီးနောက်မကြာခင်ပနယ်တီကန်တော့မဲ့အချိန်မှာဖြစ်ခဲ့တာပါချိန်ပိုမိနစ်30ကစားရမှာဖြစ်ပြီးပွဲပြီးဖို့မိနစ်20လောက်ထိကြံနေသေးပေမဲ့လူးစ်ဗန်ဟာရဲ့လူစားလဲမှုကိုဗန်ပါစီကညှင်းပယ်ခဲ့တာလည်းဖြစ်ပါတယ်ပနယ်တီကန်ကနီဘေးစီနာအတွင်းကစားသမားတွေစုချိန်မှာတော့ဗန်ဟာကဗန်ပါစီရဲ့ပါးကိုချပြီးငါ့ကိုအဲ့ဒီအချိုးမျိုးထပ်မချိုးနဲ့ဆိုပြီးဒေါသတကြီးနဲ့ပြောခဲ့ဘူးပါတယ်ကမ္ဘာဖလားပွဲပြီးမှာတော့ United မှာ2ဦးသားပြန်လည်တွေ့ခဲ့တော့ Louis van Gaal ကမင်းရဲ့နာဂတ်အကြောင်းကိုစဉ်းစားရအောင်လို့ပြောခဲ့ဘူးတယ်လို့ Van Persie ကဆိုခဲ့တာပါ Louis van Gaal ကမင်း United မှာကိစ္စပြီးပြီလို့ဆိုခဲ့ပြီးဒီသင်းကနေထွက်ခွာဖို့ပြောခဲ့သလို Van Persie ဘက်ကကျွန်တော်ရဲ့မိသားစုအခြေအနေကဒီမှာအခြေကျနေလို့ဒီမှာဆက်နေခွင့်ရဖို့တောင်းဆိုခဲ့ပေမဲ့ဒါကမင်းရဲ့အမြင်ပဲငါဟာဒီသင်းမှာနောက်ထပ်2နှစ်ထိဆက်ရှိမဲ့အနေထားကြောင့်မင်းထွက်တော့ဆိုပြီး Louis van Gaal ကသူ့ကိုအသင်းကထွက်ခွာစေခဲ့တယ်လို့ Van Persie ကထုတ်ပေါ်ပြောကြားခဲ့တာပါ
တခါ Tottenham Hotspur အသင်းကလည်း Barcelona ရဲ့ကွင်းလင်ကစားမှာ Philippe Coutinho ကိုခေါ်ယူဖို့ခွင့်ရရှိနေစေဖြစ်ကြောင်းသိရပါတယ်။ Spurs ရဲ့နီးပြ Mourinho က Coutinho ကိုကြိုက်နေတဲ့သူဖြစ်ပြီးမြောက်လန်ဒန်ကလပ်ကိုရောက်ရှိဖို့ကြိုးပမ်းနေတာပါ။ Spurs က Bayern ကိုမပြောင်းခင်ကတည်းက Coutinho ကိုကြိုးပမ်းခဲ့မှုတဲ့အသင်းလည်းဖြစ်ပါတယ်။ Spurs ဘက်ကပြောင်းရွှေ့ခြင်းနဲ့ခေါ်နိုင်ဖို့အခက်အခဲတွေရှိနေတာကြောင့် Coutinho ကိုအငှားနဲ့ခေါ်ယူဖို့သာကြိုးပမ်းနေတယ်လို့ဆိုပါတယ်။ Coutinho ကိုတော့ Spurs ရဲ့လန်ဒန်ပြိုင်ဘက်တွေဖြစ်ကြတဲ့ Arsenal နဲ့ Chelsea အသင်းတွေကလည်းစိတ်ဝင်စားနေသလို Newcastle Everton အသင်းတွေကလည်းစောင့်ကြည့်နေကြတာဖြစ်ပါတယ်။ Tottenham Hotspur ကတော့ Southampton ရဲ့ကွင်းလင်ကစားမှာ YBL ကိုကစားသမားအလဲလှယ်ပြုလုပ်ဖို့ကြိုးပမ်းနေပါတယ်။ Spurs ဘက်က Southampton အသင်းကောင်းဆောင်ကိုသူတို့ရဲ့လူငယ်နောက်ခံလူ Kyle Walker-Peters နဲ့ဓာတ်ရိုက်လဲလှယ်ချင်နေတာပါ။ပြီးခဲ့တဲ့ဇန်နဝါရီလက Southampton ကိုအငှားထွက်ကစားနေတဲ့အင်္ဂလန်နောက်ခံလူကို Spurs ကကမ်းလှမ်းခဲ့တာဖြစ်ပြီး YBL ကိုပြန်လည်ရရှိဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ Manchester City ကလည်းဂျာမန်တောင်ပံကစားမှာLeroy Sané ရဲ့နေရာမှာအစားထိုးမဲ့ကစားသမားတစ်ယောက်ကိုစတင်ရှာဖွေနေပြီဖြစ်ပါတယ်။ ဗြိတိန်ထုတ် Daily Mail သတင်းစာရဲ့ဖော်ပြချက်အရ Man City အသင်းတာဝန်ရှိသူတွေက Sané ရဲ့နေရာမှာအစားထိုးဖို့ Bayer Leverkusen ရဲ့တောင်ပံကစားသမား Leon Bailey ကိုပြစ်မှတ်ထားနေတာပါ။ဒါကြောင့် Man City ကအဲ့ဒီကစားသမားရဲ့အခြေအနေနဲ့ပြောင်းရွှေ့အတွက်စုံစမ်းမှုတွေပြုလုပ်ခဲ့ပြီးဖြစ်ပါတယ်။22နှစ်အရွယ်ရှိတဲ့ဂျမေကာတောင်ပံကစားသမားကတော့ Leverkusen အတွက် Bundesliga နောက်ဆုံး3ရာသီမှာ85ပွဲကစားပေးပြီး19ဂိုးထိသွင်းထားလို့ဒီနှစ်ရာသီပြိုင်ပွဲရဲ့24ပွဲမှာလည်း9ဂိုးသွင်းထားသူလည်းဖြစ်ပါတယ်။ Leverkusen ကတော့သူတို့ရဲ့ဂျမေကာကစားသမားကိုပေါင်တန်း40လောက်ထိသတ်မှတ်ထားပြီး Man City ကလည်းအရခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ Real Madrid ကိုရောက်ရှိနေတဲ့ Belgian ကစားသမားတွေဖြစ်ကြတဲ့ Thibaut Courtois နဲ့ Eden Hazard တို့နှစ်ဦးကအသင်းဟောင်း Chelsea မှာရှိစဉ်ကတည်းက Madrid ကိုပြောင်းဖို့ဆွေးနွေးဝန်ခံခဲ့တယ်လို့ဆိုပါတယ်။ Chelsea အသင်းရဲ့ကစားသမားဟောင်းတွေဖြစ်ကြတဲ့ Courtois နဲ့ Hazard တို့က Chelsea အသင်းရဲ့အဝေးလဲခန်းတွင်းမှာပဲ Real Madrid ကိုပြောင်းဖို့ဆွေးနွေးခဲ့တယ်လို့ဆိုခဲ့တာပါ။ Real အသင်းနဲ့သတင်းတွေထွက်ခဲ့တဲ့အတွက်အရန်ပဲကောင်းတယ်အဲ့ဒီမှာဆိုစူဖလားတွေအများကြီးပဲရနိုင်မှာပဲဆိုပြီး Chelsea ကိုသမားဟောင်း Courtois ကဆိုခဲ့သလိုအသင်းပေါ် Eden Hazard ကိုလည်း Real ကိုပြောင်းဖို့တိုက်တွန်းခဲ့တာပါ။ Courtois ဟာ Real Madrid ကို2018ခုနှစ်ကမ္ဘာ့ဖလားအပွဲအပြီးမှာပေါင်35သန်းနဲ့ထွက်ခွာခဲ့တာဖြစ်ပြီးChelsea ရဲ့တောင်ပံကစားသမား Eden Hazard ကိုလည်း Real ကိုလိုက်ခဲ့ဖို့ပြောကြားခဲ့တာဖြစ်ကြောင်းပြန်လည်ထုတ်ပေါ်ပြောကြားခဲ့တာလည်းဖြစ်ပါတယ်။ PR တွေများစွာရှိနေပေမဲ့ Chelsea ကတော့စံချိန်တင်ကြေးနဲ့ခေါ်ထားတဲ့ဂိုးသမား Kepa Arrizabalaga ကိုအသင်းမှာနောက်ထပ်100သီဆက်ထားဖို့ရှိနေပါတယ်။25နှစ်အရွယ်ရှိတဲ့ Kepa ဟာလွန်ခဲ့တဲ့200သီတုန်းကစပိန်ကလပ် Athletic Bilbao အသင်းကနေပေါင်81.5သန်းနဲ့ဂိုးသမားတူရဲ့စံချိန်တင်ကြေးနဲ့ရောက်လာခဲ့တာပါ။နီးပြလမ်ဘတ်ကတော့သူ့ရဲ့လက်စွမ်းကိုအားရကျေနပ်မှုမရှိတာကြောင့်25နှစ်အရွယ်ရှိတဲ့ဂိုးသမားကိုရောင်းထုတ်ချင်ပေမဲ့အသင်းမှာဆက်ထားဖို့ကလပ်အသင်းကအလိုရှိနေတာပါ။ကလပ်အသင်းတာဝန်ရှိသူတွေကလမ်ဘတ်နဲ့ဆွေးနွေးခဲ့ပြီးနောက်ဂိုးသမား Kepa ကိုခွင့်ရေးပေးဖို့တောင်းဆိုခဲ့တာကြောင့်လမ်ဘတ်က100သီဆက်ထားဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်ပါတယ်။ Chelsea ကတော့ပေါ်တိုတောင်ပံကစားသမား Heysel Corona ကိုခေါ်ယူဖို့စိတ်ဝင်စားနေပါတယ်။နွေရာသီတစ်လျှောက်လုံး Borussia Dortmund ရဲ့ Jadon Sancho ကိုအလိုရှိခဲ့ပေမဲ့ Dortmund ဘက်ကရောင်းချလိုခြင်းမရှိတာကြောင့် Chelsea ကသူ့နေရာမှာအစားထိုးနိုင်မဲ့ကစားသမားကိုရှာဖွေထားတာပါ။အသက်28နှစ်အရွယ်ရှိတဲ့ Heysel Corona ဟာ Mexico လေရွေးစင်အသင်းအတွက်42ပွဲထိကစားပေးထားသူဖြစ်ပြီးပေါ်တိုမှာဒီနှစ်ရာသီအတွင်း42ပွဲမှာ18ကြိမ်ဖန်တီးမှုပြုလုပ်ထားတဲ့တောင်ပံကစားသမားတစ်ယောက်လည်းဖြစ်ပါတယ်။ Juventus ကတော့နာပိုလီရဲ့တိုက်စစ်မှုမီလစ်ကိုခေါ်ယူဖို့အချိန်ဟုန်မြင့်ကြိုးပမ်းနေပါတယ်။ဒီနေ့ရာသီကုန်မှာအသင်းကထွက်ခွာတော့မဲ့ဟီဂွဲရဲ့နေရာမှာအစားထိုးကျင်နေတာဖြစ်ပြီးမီလစ်အတွက်ယူရိုသန်း40လောက်ထိအသုံးပြုဖို့စီစဉ်နေတာပါ။ပိုလန်တိုက်စစ်မှုကတော့စာချုပ်သက်တမ်းကုန်ဆုံးဖို့တစ်နှစ်ကျော်သာကြန့်ရှိတော့တာကြောင့် Juventus ကိုပြောင်းရွှေ့ခြင်းတယ်လို့သတင်းတွေမှာဖော်ပြထားသလိုသူ့ကို Chelsea နဲ့ Spurs အသင်းတွေကလည်းခေါ်ယူဖို့စောင့်ကြည့်နေကြတာပါ။ Arsenal ကလည်းလူငယ်ကစားသမားလေး Bukayo Saka ကိုစာချုပ်သစ်ချုပ်ဆိုနိုင်ဖို့နီးစပ်နေပြီဖြစ်ပါတယ်။အင်္ဂလန်ကစားသမားကနီးပြဟောင်း Emery လက်ထက်မှာနေရာရလာခဲ့တာဖြစ်ပြီး Arsenal မှာခြေစွမ်းပြကစားနိုင်တဲ့လူငယ်ကစားသမားတွေပါ။စာချုပ်သက်တမ်းတစ်နှစ်ကျော်သာကျန်တော့တဲ့ Saka ဟာ Arsenal အသင်းဂျာစီကိုဝတ်ဆင်ထားတဲ့သူ့ရဲ့လူငယ်ကစားသမားဘဝပုံလေးကို Instagram မှာတင်ခဲ့ပြီးနောက်သူ့ရဲ့အနာဂတ်အကြောင်းကိုဖော်ပြလာခဲ့တာပါ။ Arsenal ဘက်ကတော့18နှစ်အရွယ်သားရှိသေးတဲ့ Saka ကို9နှစ်သက်တမ်းတိုးဖို့ကြိုးပမ်းနေပြီးလစာကိုလည်းပေါင်9000ထိတိုးပေးဖို့စီစဉ်နေတာလည်းဖြစ်ပါတယ်။ Arsenal ကထွက်ခွာတော့မဲ့လူငယ်ကစားသမား Ainsley Maitland-Niles ကိုတော့ Premier League ကလပ် Newcastle နဲ့ Everton ကခေါ်ယူဖို့စိတ်ဝင်စားနေပါတယ်။22နှစ်အရွယ်ရှိတဲ့အင်္ဂလန်ကစားသမားက2023ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိသူဖြစ်ပြီး AC Milan ကခေါ်ယူဖို့ကမ်းလှမ်းမှုပြုလုပ်ထားပြီးဖြစ်ပါတယ်။ Arsenal ဟာ Maitland-Niles ကိုပေါင်25သန်းလောက်ထိအလိုရှိနေပြီးရောင်းထုတ်ဖို့ကြိုးပမ်းနေပေမဲ့ Britain သတင်းစာအချို့မှာတော့ပြီးသက်ရောင်းချတာထက်100သီအငှားချပြီးမှရောင်းထုတ်ပွဲရှိတဲ့ကြောင်းလည်းဖော်ပြထားတာလည်းဖြစ်ပါတယ်။ Premier League ကစားသမားဟောင်းတူဖြစ်တဲ့
ရုရှားတိုက်စစ်မှုဟောင်းဖိုဂရက်ညက်ကတော့ကူးစက်ရောဂါခံစားရကြောင်းသိရှိရပါတယ်။အရင် Premier League ကလပ်တွေဖြစ်ကြတဲ့ Fulham နဲ့ Reading အသင်းတွေမှာကစားခဲ့မှုတဲ့ဖိုဂရက်ညက်နဲ့ဇနီးဖြစ်သူအပါအဝင်သားသမီး3ယောက်မှာလည်းကူးစက်ရောဂါခံစားနေရတာဖြစ်ပါတယ်။လက်ရှိမှာတော့ဥရောပအတွင်းမှာကူးစက်ရောဂါတွေကကျဆင်းနေပေမဲ့ရုရှားကဘရာဇီးနဲ့အတူနေ့စဉ်လူပေါင်း1000ကျော်လောက်ထိကူးစက်ခံနေရတာဖြစ်ပြီးဆိုးဝါးစွာခံစားနေရတဲ့နိုင်ငံလည်းဖြစ်ပါတယ်။ဖိုဂရက်ညက်ကတော့သူ့ရဲ့မိသားစုနဲ့အတူရုရှားမှာဆေးရုံတက်ပြီးမှကုသနေပြီဖြစ်ကြောင်းလည်းသိရပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ